ားလုံးမိင်္ဂလာပါဖက်ဒရယ်ဂျာနယ်မြန်မာရဲ့ဖက်ဒရယ်ရဲအကန္တစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ဖက်ဒရယ်ဂျာနယ်မြန်မာနဲ့ဒိုင်းနာလူမျိုးများရဲရာစန္ဒာ ENAC တို့ကပူပေါင်းပြီးဖက်ဒရယ်ရဲရာအသိပညာများကိုလေ့လာသိရှိခွင့်ရရှိစေဖို့ရည်ရွယ်ပြီးဖက်ဒရယ်ပညာရပ်ဆိုင်ရာများကိုကန္တအတီတီလိုက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အနာဂတ်မြန်မာနိုင်ငံဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးဒီဆောက်နိုင်ရေးမှာအထောက်အပံ့ဖြစ်စေဖို့ရည်မြော်ကယခုအစီအစဉ်ကိုဘူးပေါင်းတင်ဆက်ခြင်းဖြစ်ပါတယ်အခုအစီအစဉ်ကနေတင်ဆက်သွားမယ့်အကြောင်းအရာကဏ္ဍများကတော့ဒီဖက်ဒရယ်လစ်စင်အခြေခံယူဆများနေဖက်ဒရယ်လစ်စင်ယူနစ်များ၃ coming together နဲ့ holding together ဖက်ဒရယ်လစ်စင်လေဖက်ဒရယ်လစ်စင်ဆိုင်ရာအာဏာခွဲဝေကျင့်သုံးခြင်းများ၅ဖက်ဒရယ်လစ်စင်ဥပဒေပြုလွတ်တော်၆အချိုးမညီအချိုးညီဖက်ဒရယ်လစ်စင်ခုနှစ်သွဲဖက်ဒရယ်လစ်စင်၈ကွန်ဖက်ဒရေးရှင်း၉ဘီနေဖွဲ့စည်းပုံဖက်ဒရယ်လစ်စင်၁၀လူနည်းစုအခွင့်အရေးဖက်ဒရယ်လစ်စင်၁၁နိုင်ငံခြားရေးဖက်ဒရယ်လစ်စင်၁၂တဘာဝဒီယန်စာတဆိုင်ရာဖက်ဒရယ်လစ်စင်၁၃မြေယာဆိုင်ရာဖက်ဒရယ်လစ်စင်၁၄လုံခြုံရေးဆိုင်ရာဖက်ဒရယ်လစ်စင်၁၅ဘန္တာရေးဖက်ဒရယ်လစ်စင်နဲ့၁၆ဒေတန္တရအစိုးရဖက်ဒရယ်လစ်စင်တို့ကိုတင်ဆက်ပေးသွားမှာဖြစ်လို့အပတ်စဉ်တောက်ကြနေညနေမြန်မာစံတော်ချိန်၇နာရီမှာဖက်ဒရယ်ချာနယ်မြန်မာရဲ့တည်င်းကိုရစ်ဆမ်မစ်နာနဲ့မိတ်ဖက်မီဒီယာများအဖွဲ့အစည်းများရဲ့တည်င်းကိုရစ်ဆမ်မစ်နာတို့ကနေတပြိုင်နက်တင်ဆက်ပေးသွားမှာဖြစ်လို့စောက်မြော်ကြည့်ရှုနားဆင်နိုင်မှာဖြစ်ပါတယ်ဆက်လက်ပြီးတော့ကျမတို့ဗန္ဒာယီဖက်ဒရယ်ရဲ့အစိပ်ပိုင်းနောက်တစ်ခုဖြစ်တဲ့ဗန္ဒာယီမညီမျှမှုများပေါ့နော်အင်္ဂလိပ်လိုကြတော့ physical imbalance လို့ခေါ်ပါတယ်ဗန္ဒာယီမညီမျှမှုလို့ပြောတဲ့အခါမှာဘာကိုဆိုလိုတာလဲပေါ့ဗန္ဒာယီမညီမျှမှုဆိုတာကကျမတို့အရှိကပြောသွားတဲ့သုံးစိတ်တောင်းခွဲဝေတာရဲ့အခွန်အာဏာခွဲဝေတာနှစ်ပိုင်းပေါ့နော်အဲ့ဒီနှစ်ပိုင်းခွဲဝေတဲ့အခါမှာအခွန်အာဏာခွဲဝေမှုအရရှိလာတဲ့အခွန်ပမာဏရဲ့ပြီးတော့အသုံးစိတ်တောင်းခွဲဝေမှုအရလှုပ်ဆောင်ရမယ့်အသုံးစိတ်တောင်းမှုတွေဗန္ဒာယီလိုအပ်ချက်တွေပေါ့နော်ဒီအခွန်ရငွေနဲ့ဗန္ဒာယီလိုအပ်ချက်ပေါ့သုံးဆွဲရမယ့်အသုံးစိတ်နဲ့ကိုက်ညီနေတဲ့အခြေအနေကိုပြောတာဖြစ်ပါတယ်ပေါ့ဆိုတော့ဒီအထူးသဖြင့်ကတော့ပြည်နယ်အစိုးရတွေကဒီပြီးတော့မှအသုံးစိတ်တောင်းမှုတွေပေါ့နော်ဒီဗန္ဒာယီအာဏာခွဲဝေတဲ့အခါမှာအသုံးစိတ်စိတ်ပိုင်းတစ်တစ်ခုဖြစ်တဲ့အသုံးစိတ်တောင်းမှုတွေကိုခွဲတဲ့အခါမှာပြည်နယ်တွေကိုပြည်နယ်အစိုးရတွေကနေပြီးတော့မှကောင်းကင်ပေါ်ဆောင်ရွက်ရမယ့်လုပ်ငန်းတောင်းမှုအသုံးစိတ်တောင်းမှုဒီတောင်းမှုတွေထမ်းဆောင်ဖို့အတွက်ဗန္ဒာငွေတွေလိုအပ်တယ်ပေါ့လေနော်ဒီဆိုဗန္ဒာယီလိုအပ်ချက်သုံးစိတ်တောင်းမှုတွေကကြီးမားပြီးတော့မှဒီပြည်နယ်ကနေပြီးတော့မှဒီသူ့ရဲ့ကိုယ်ပိုင်ဗန္ဓငွေရင်းမြစ်ပေါ့နော်ခုနတောင်းမှုတွေထမ်းဆောင်နိုင်မှုအတွက်လူအပ်တဲ့ကုန်ကြစိတ်တွေဝင်ငွေတွေပေါ့နော်ရငွေတွေဝင်ငွေတွေအတွက်အခွန်အားနေရပြီးတော့ရမှာအခြေခံအဖြစ်ရယူကြတာဆိုတော့သူ့ကိုဖွဲ့ပေးတဲ့အခွန်အာဏာတွေကနေအခွန်အာဏာတနည်းအားဖြင့်အခွန်ရငွေပေါ့နော်ဒီနှစ်ခုရှင်လိုက်မယ်ဆိုလို့ရှိရင်အသုံးစိတ်တောင်းကကြီးမားပြီးတော့မှအခွန်အာဏာနင်းနေတဲ့အခြေအနေမျိုးကိုပြောတာဖြစ်တယ်ပေါ့ဆိုတော့ဒီလိုမျိုးကွာဟနေတာပေါ့နော်ဒါကွာဟနေတာဘယ်နိုင်ငံမှာပဲကြီးကြီးဒီအခွန်အသုံးစိတ်တောင်းနဲ့အခွန်အာဏာခွဲဝေတဲ့အခါမှာဘလူမကိုတပြေးညီတဲ့ဖြစ်နေတာမျိုးတော့ရှားပါတယ်နော်ဆိုတော့နိုင်ငံတိုင်းလူလူဖက်ဒရယ်နိုင်ငံတိုင်းလူလူကဒီဗန္ဒာယီမညီမျှမှုတွေကအနည်းနဲ့အများတော့ရှိတယ်ပေါ့နော်နင်းနဲ့အများတော့ရှိတယ်ဘာဖြစ်လို့ဆိုတော့ဖြစ်ရတဲ့အကြောင်းအရာလည်းပြည်နေတစ်ခုနဲ့တစ်ခုဇီဝရေးအနေထားတွေလည်းမတူညီတဲ့အတွက်ကြောင့်မလို့ကောက်ခံရရှိတဲ့အခွန်ဗန္ဓာငွေပမာဏတွေလည်းမတူတာလည်းဖြစ်နိုင်တဲ့အကြောင်းရင်းတွေတော့အများကြီးရှိတယ်ပေါ့နော်ဆိုတော့ကျမတို့ခြုံကြည့်မယ်ဆိုရင်ဗန္ဓာရေးမညီမျှမှုဖြစ်ရတဲ့အကြောင်းရင်းကသူ့မှာလောက်ရမဲ့အသုံးစိတ်တောင်းမှုဗန္ဓာရေးလိုအပ်ချက်နဲ့သူရရှိနေတဲ့အခွန်အာဏာခွန်ရငွေတွေကမမြနိုင်ဘူးပေါ့နော်ညီမျှမှုမရှိတဲ့အတွက်ကြောင့်ဗန္ဒာယီကွာဟချက်တွေဖြစ်လာတယ်အဲ့ဒီကွာဟချက်တွေက
ဒါကတော့ပုံမှန်ပဲဒါပေမဲ့လည်းတအားကွာဟနေမလားကွာဟလုံးနေတယ်ဆိုလို့ရှိရင်အာမျှတမှုဒီပြည်နယ်တစ်ခုနဲ့တစ်ခုကြားမှာရှိတဲ့မျှတာတူညီမျှမှုတွေပေါ့ထိခိုက်နိုင်တဲ့အတွက်ကြောင့်မို့လို့ဒီဘန်ဒါရဲ့ကွာဟချက်တွေကိုပြန်ပြီးတော့မှဟိုတပြေးညီမဟုတ်ရင်တော့မှနည်းနည်းလေးဟတာတွေနည်းနည်းကျင်းသွားအောင်ညှို့နှဲသွားအောင်အာပြန်လဲကုစားဖို့တော့လိုတယ်ပေါ့နော်ဆိုတော့အာဒီအပိုင်းတွေကိုပြောချင်တာဖြစ်တယ် physical imbalance ဒီဘန်ဒါရဲ့မိညီမျှမှုကပုံမှန်အမြင်နဲ့အာဥစ္စာပေါ့ဒါတော့တဘာဝပဲဒါပေမဲ့ဒီကွာဟမှုတွေတအားမဟနေရလေအောင်ဖြည့်ရမယ့်အပိုင်းတွေဒီအစီအမံတွေထားရှိဖို့တော့လိုပါတယ်ပေါ့ဆိုတော့ဘန်ဒါရေးမညီမျှမှုဘာကြောင့်ဖြစ်ရတယ်လဲလို့ကျမတို့ချုပ်တော့ကြည့်မယ်ဆိုရင်တော့ခုနပြောရတဲ့အတိုင်းပဲဒီဘန်ဒါရေးအာနာခွဲတဲ့အခါမှာအတုံးစိတ်အာနာခုနအတုံးစိတ်တောင်းမွန်တဲ့အခွန်အာနာခွဲတဲ့အခါမှာမညီမျှလို့ပေါ့နော်ဆိုလို့ချင်တာကအတုံးစိတ်အာနာအများကြီးပေးထားတဲ့အခွန်အာနာနည်းနည်းပဲပေးထားတဲ့အတွက်ကြောင့်မို့ဒါမညီရနေပြီးတော့မှဟုတ်သဘောဘန်ဒါရေးမညီမျှမှုပေါ့ physical imbalance တွေဖြစ်ပေါ်လာခြင်းဖြစ်တဲ့ဒါကတော့ဖြစ်နိုင်ခြေရှိတဲ့ဖြစ်ရတဲ့အကြောင်းရင်းတွေဟာတစ်ချက်ဖြစ်တယ်။နောက်အကြောင်းရင်းကတော့တစ်ခါတကြရင်အခွန်အာဏာတွေကိုပြည်နယ်တွေကိုအခွန်ရပြည်နယ်တွေရသိတဲ့အခွန်အာဏာတွေအများကြီးပေးထားရတာနဲ့ပေါ့နော်အများကြီးဆိုတာအရင်အတွက်အဖြစ်အမျိုးအစားအဖြစ်အများကြီးပေးထားတယ်။နောက်အခွန်ပြည်နယ်အသီးစားအခွန်အာဏာတွေလည်းရှိတယ်လို့ပြည်နယ်နဲ့ပြည်တော်စုနှစ်ခုစလုံးစီကြောက်ခံလို့ရတဲ့အခွန်အာဏာတွေလည်းပေးထားတယ်ပေးထားတဲ့လောက်ပေးထားတယ်ပေါ့လေပေးထားရတာနဲ့အာခုနကဗန်ဒါရေးလိုအပ်ချက်နဲ့အခွန်ရောင်းဝင်နေမမျှတာတွေကလည်းဆက်ရှိနေတာမျိုးတွေရှိတယ်နော်ရှိနေတယ်ရှိရတဲ့အကြောင်းရင်းကတော့ဗာလဲဆိုတော့အဲ့ဟိုစပေါ့နော်ဒီစီမံအုပ်ချုပ်မှုအားနည်းတာပေါ့နော်ဟိုရသင်းရထိုက်တဲ့အာဏာတွေခွဲဝေပြီးပေမဲ့လည်းဒီသက်ဆိုင်ရာပြည်နယ်တွေကဒီအခွန်တွေကိုစီကြောက်ခံနိုင်တဲ့အခွန်စနစ်တွေစီမံအုပ်ချုပ်မှုစွန်းဆောင်ရည်တွေကအားနေချက်တွေရှိနေတယ်ဆိုလို့ရှိရင်တော့ဘလောက်ပဲပေးထားပေါ့နော်သူကတော့အများကြီးမကောက်နိုင်ဘူးเนาะကောက်ခံလို့ရနိုင်တဲ့အနေအထားမျိုးစီးပွားရေးတွေလည်းအထိုက်အလျောက်ရှိနေရတာနဲ့သူဒီနီးပညာပိုင်းဆိုင်ရာတွေအားနေချက်တွေစီမံခန့်ခွဲမှုအားနေချက်တွေကြောင့်ငွေဝင်ငွေတွေအများကြီးအခွင့်အရေးတွေအများကြီးမကောက်နိုင်တဲ့အနေအထားမျိုးဆိုရင်တော့ဆိုလို့ရှိရင်တော့ဒီဘဏ္ဍာရေးမညီမျှမှုဘဏ္ဍာရေးကွာဟမှုတွေကတော့ကြီးကြီးမားမားတွေ့ရနိုင်မှာပေါ့နော်ဆိုလို့ရှိရင်ကဟိုအာနာခွဲဝေမှုနဲ့အများကြီးဆိုင်နေတာမျိုးမဟုတ်မင်းနဲ့စီမံခန့်ခွဲတာနဲ့လည်းဆိုင်နေတာမျိုးတွေလည်းရှိနိုင်တယ်ဆိုင်နေတာကြောင့်ဒီဗန္ဓာရေးမညီမျှမှုတွေရှိတာလည်းဖြစ်နိုင်တယ်ပေါ့နောက်တစ်ခုကတော့ဒီတယံစာရကြွယ်ဝမှုပေါ့နော်စီမံခန့်ခွဲတာလည်းကောင်းပြီဒီအခွန်အာနာတွေတုံးစိတ်တောင်တွေခွဲတဲ့ဟာလည်းခွဲထိုက်တာလည်းခွဲပေးထားပြီးဒီစီမံခန့်ခွဲအုပ်ချုပ်တဲ့နေရာမှာလည်းအထိုက်လျောက်ဆွန်းဆောင်နိုင်မှုတွေရှိကြရတဲ့အနေတခါလေကြာရင်ပါလိုအပ်ချက်လဲဆိုတော့ဒီတယံစာရကြွယ်ဝမှုတနည်းအားဖြင့်ဒီမှာတော့ဥပမာအနေနဲ့တော့သဘာဝတယံစာရရှိလားမရှိလားဘယ်လောက်ထိရှိနေတယ်လဲဆိုတာလည်းဖြစ်နိုင်တယ်လို့မျိုးစီးပွားရေးအခြေအနေပေါ့နော်စီးပွားရေးဖြုန်ဖြိုးတိုးတက်မှုအခြေအနေမြို့ပြလူကြီးဖြုန်ဖြိုးမှုအခြေအနေအစသည်ဖြစ်ပေါ့နော်ဒီစီပွားရေးအနေထားပေါ်မှာတော့လောကောင်ဒီတဘာဝတယံစာရကြွယ်ဝမှုအနေထားပေါ်မှာတော့လောကောင်ကျမတို့ကမရှိနေဘူးဆိုလို့ရှိရင်စီမံခန့်ခွဲတာဘလောက်ပဲကောင်းကောင်းပေါ့နော်ကောက်ဖို့အတွက်ဒီအခွန်ရင်းမြင့်တွေကြီးကြီးမားမားမရှိနေနေလဲဘာမှကောက်လို့မရနိုင်တဲ့အနေထားမျိုးမှာဆိုရင်တော့လောက်ရမဲ့တာဝန်ကများနေပြီးတော့မှကောက်ခံရရှိမှုကကောက်ခံရရှိနိုင်တဲ့အနေထားနည်းနေတဲ့အနေထားမျိုးမှာဆိုရင်လည်းဒီဗန္ဒာရေးမညီမျှမှုတွေတအားကွာဟနေတာမျိုးတွေလည်းဖြစ်သွားနိုင်တယ်ရှိနေနိုင်ရှိနိုင်တယ်နောက်တစ်ခုကတော့ဒီပထဝီမြေမျက်နှာပွင့်ပြင်းနေထားပေါ့နော်တောတောင်တွေထူထားတဲ့ပြည်နယ်မျိုးတွေလားမဟုတ်ရင်လည်းမြေပြန့်တွေဆိုလို့မြေပြန့်တွေပဲရှိတဲ့ပြည်နယ်မျိုးတွေလမ်းပန်းဆက်သွယ်ရေးကောင်းတဲ့ပြည်နယ်မျိုးတွေအင်းနဲ့လမ်းပန်းဆက်သွယ်ရေးတိတ်မကောင်းတဲ့ပြည်နယ်မျိုးတွေနိုင်ရှင်နိုင်မယ်ဆိုရင်တော့လမ်းပန်းဆက်သွယ်ရေးတိတ်မကောင်းတဲ့ပြည်နယ်မျိုးတွေဆိုလို့ရှိရင်တော့ဘသူမြေနေထားရပေါ့နော်လမ်းပန်းဆက်သွယ်ရေးတိတ်မကောင်းတဲ့နေကြတဲ့ပြည်နယ်မျိုးတွေဆိုလို့ရှိရင်တော့ဒီဘယ်လိုပြောမလဲဗန္ဒာရေးအတုံးစိတ်တွေကပူတော့ပူတော့ကုန်တယ်ပူစည်းကြီးတယ်ပူကုန်ကြစိတ်တွေများတော့ပေါ့နော်ဝန်ဆောင်မှုတွေပြတဲ့အခါမှာဒါမဲ့ကောက်ခံရရှိနိုင်မှုအနေထားတွေကတော့နေပြီးတော့မှခုနကောက်ကြစိတ်တွေကတော့
ပို့ပြီးတော့အများနိုင်တဲ့အနေအထားမျိုးတွေလည်းရှိနိုင်တယ်ပေါ့နော်ဒီရှိနေတဲ့ဖက်တူရီမျက်နှာပြင်ပြင်အနေအထားလမ်းပန်းဆက်သွယ်ရေးအနေအထားတွေကြောင့်နဲ့လည်းသက်ဆိုင်မှုရှိနိုင်ပါတယ်ပေါ့ဆိုတော့ဒီလိုမျိုးဗန္ဒာရေးမညီမျှမှုဘာကြောင့်ရှိရလဲကျမတို့ပြောပြီးတဲ့အခါမှာဒီဗန္ဒာရေးမညီမျှမှုပုံစံကိုကျမတို့ပုံစံတစ်မျိုးအနေနဲ့ခွဲခြားပြီးတော့မြင်ကြည့်လို့ရတယ်ပထမပုံစံကတော့ downlight ဗန္ဒာရေးမညီမျှမှုပေါ့ downlight ဆိုတာကတော့ဟိုလည်းအောက်တနည်းအားဖြင့်ပြည်ထောင်စုနဲ့ပြည်နယ်ပေါ့နော်ပြည်ထောင်စုနဲ့ပြည်နယ်ဆိုလိုချင်တာကပြည်ထောင်စုအခွန်အာဏာနဲ့ပတ်သက်လို့ရှိရင်ပြည်ထောင်စုကအခွန်အာဏာတွေအများကြီးများနေတယ်ပြည်နယ်ကအခွန်အာဏာနည်းတယ်လောက်ရမဲ့တာဝန်တွေမှာကြတော့ဒါဥပမာပေးတာပေါ့နော်ပြည်ထောင်စုရဲ့အသုံးစိတ်တာဝန်တွေကတော့နင်းပြီးတော့ပြည်နယ်ရဲ့အသုံးစိတ်တာဝန်တွေကပုံများနေတာမျိုးတွေဆိုတော့ဒီလိုမျိုးအခြေအနေမျိုးမှာဆိုရင်ဒီ downlight ဗန္ဒာရေးမညီမျှမှုရှိနေတယ်ပေါ့ downlight ဗန္ဒာရေးမညီမျှမှုကပုံများတယ်ပြည်ထောင်စုနဲ့ပြည်နယ်ကြားမှာကွာဟာချက်တွေတအားများတော့ရည်ညွှန်းပြီးတော့ပြောဆိုတာဖြစ်ပါတယ်ပေါ့ဆိုတော့ဒါအခုစားတဲ့ပုံစံတွေတော့ရှိတာပေါ့နော်ဟိုပြည်တော်စုကအခွန်အာဏာများတယ်ဆိုလို့ရှိရင်လည်းပြည်နယ်နည်းနည်းပြန်တိုးပေးတာမျိုးတွေပေါ့ဒါတော့ဒီအာဏာခွဲဝေမှုနဲ့ပဲဆိုင်နေဆိုရင်တော့ဒီအာဏာအောင်နည်းနည်းပြန်ပြီးတော့ပြန်လဲခွဲဝေဖို့လိုတယ်ဆိုတဲ့ပုံစံမျိုးပြောချင်တာဖြစ်တယ်ဒါပေမဲ့အာဏာခွဲဝေမှုနဲ့ပဲတိုက်ရိုက်ဆိုင်တာမျိုးမဟုတ်ပဲねခုနကကြံတဲ့အကြောင်းရင်းတွေအကြောင်းဆိုရင်တော့ကျမတို့တခြားနည်းလမ်းနဲ့ပြန်လဲဖြည့်ရှင်းတဲ့အစီအမံတွေအစီအစဉ်တွေကျမတို့ထားဖို့တော့လိုတာပေါ့နော်ဆိုတော့ဘလို့ပဲဖြစ်ဖြစ်ဒီဗန္ဒာရေးမညီမျှမှုပုံစံတစ်မျိုးဖြစ်တဲ့ downlight ဗန္ဒာရေးမညီမျှမှုရှိတယ်လို့မျိုးအလျားလိုက်ပေါ့နော်အလျားလိုက်ဆိုတာကတော့ပြည်နယ်အချင်းချင်းကြားပေါ့မို့ရင်လည်းပဲပြည်နယ်တစ်ခုထဲမှာရှိတဲ့ဒေသန္တရအစိုးရတွေရှိတယ်ဆိုရင်ဒေသန္တရအစိုးရတစ်ခုနဲ့တစ်ခုကြားပေါ့နော်ဆိုတော့ဒီမှာကတော့ကျမတို့ပြည်နယ်အနေနဲ့ပဲကြည့်ပြီးတော့ပြောမယ်ဆိုရင်ပြည်နယ်တစ်ခုနဲ့တစ်ခုကြားမှာရှိတဲ့ဗန္ဒာရေးမညီမျှမှုကိုပြောချင်တာဖြစ်တယ်ဆိုလိုချင်တာကစီးပွားရေးဖြုံဖြိုးတဲ့ပြည်နယ်ကတော့ဒီဝင်ငွေအများကြီးရှာဖွေလို့ရနိုင်တဲ့ပြည်နယ်တွေကတော့ပို့ပြီးတော့ဝင်ငွေတခြားပြည်နယ်တွေထဲပေါ့နော်ပို့ပြီးတော့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုသူလှုပ်တဲ့ခါမှာဒီကုန်ကြစိတ်တွေသူအများကြီးကာမိပေးနိုင်တယ်သူရဲ့ဗန္ဒာငွေရင်းမြစ်နေပေါ့နော်အဲ့လိုမျိုးမဟုတ်ပဲနဲ့ဝင်ငွေတိတ်မရှိတဲ့ပြည်နယ်မျိုးတွေဆိုလို့ရှိရင်တော့အများကြီးဝင်ငွေဗန္ဒာငွေမရနိုင်တဲ့အတွက်ကြောင့်မို့သူရဲ့ကုန်ဆောင်မှုအရည်အသွေးတွေအရည်အတွက်တွေလည်းနင်းတာမျိုးတွေနှိပ်ချနေတာမျိုးတွေလည်းကျမတို့တွေ့ရနိုင်တယ်ဆိုတော့ပြည်နယ်တစ်ခုနဲ့တစ်ခုရှင်လိုက်မယ်ဆိုလို့ရှိရင်ပြည်တော်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေအရတော့ဟိုအာဏာတွေခွဲဝေထားတာပေါ့နော်ခွဲဝေထားတာသုံးစိတ်တောင်ပဲဖြစ်ဖြစ်အခွန်အာဏာပဲဖြစ်ဖြစ်ခွဲဝေထားတာညီတူညီမျှခွဲဝေထားပေမဲ့လည်းသူရဲ့ရေခံမြေခံအခြေအနေအကြောင်းအရာမျိုးမျိုးမတူတဲ့အနေထားပေါ့အနေထားကြောင့်တို့ကလည်းပဲဒီဗန္ဒာရေးအပိုင်းကြည့်မယ်ဆိုရင်အခွန်ကောက်ခံရရှိမှုအနေထားတွေကောက်ခံနိုင်တဲ့အနေထားမျိုးတွေကအပြည့်နဲ့တစ်ခုနဲ့တစ်ခုမတူဘူးပေါ့နော်မတူတဲ့အခြေအနေမျိုးကိုကျမတို့ကဒီအလျားလိုက်ပေါ့နော်အလျားလိုက်ဗန္ဒာရေးမညီမျှမှုလို့ကျမတို့ကပြောတယ်ပေါ့ဆိုတော့ဒီ downlight နဲ့အလျားလိုက်ဗန္ဒာရေးမညီမျှမှုပုံစံမျိုးရှိတဲ့အချိန်မှာသူတစ်ခုချင်းစီကိုကုစားတဲ့ဖြည့်ရှင်းတဲ့ဖြည့်ရှင်းပေးတဲ့အစီအမံရေးအစီအမံတွေလည်းကျမတို့ရှိပါတယ်အဲ့ဒါကိုတော့အပိုင်းနောက်ဆုံးအပိုင်းမှာပေါ့နော်ဗန္ဒာငွေလည်းပြောင်းတဲ့အစီအစဉ်မှာကျမတို့ထည့်ပြောသွားပါမယ်ဆိုတော့ဗန္ဒာရေးမညီမျှမှုကိုဘယ်လိုဖြည့်ရှင်းနိုင်တယ်လဲဆိုတာဖြည့်ရှင်းနိုင်တဲ့နည်းလမ်းတွေဖြည့်ရှင်းကြတဲ့နည်းလမ်းတွေအများကြီးရှိတဲ့အထက်ကတချို့ကိုဖော်ပြမယ်ဆိုလို့ရှိရင်အာဏာခွဲဝေမှုနဲ့ဆိုင်တယ်ဆိုလို့ရှိရင်တော့ဒီအာဏာခွဲဝေမှုမှာစိတ်ပိုင်းတစ်ဖြစ်တဲ့ဒီဗန္ဒာရေးအာဏာခွဲမှုရဲ့အစ်စ်ပိုင်းတစ်ခုဖြစ်တဲ့သုံးစိတ်တောင်ခွဲဝေတာပေါ့အဲ့ဒီသုံးစိတ်တောင်တွေကပြည်တော်စုကပြည်နယ်ကအများကြီးရှိနေတယ်ပြည်တော်စုကနည်းနည်းပဲယူထားတယ်ဆိုလို့ရှိရင်ပြည်တော်စုကိုဒီကုတ်ကြစိတ်ပိုင်းဆိုင်ရာအပိုင်းပဲဖြစ်ပြည်တော်စုကိုဟိုကြခံပိုင်းတာမျိုးကြပြည်တော်စုကနေပြီးတော့မှပြန်ပြီးတော့ဆောင်ရွက်ပေးတာမျိုးတွေပေါ့နော်ဆိုတော့နည်းနည်းပြန်လိုက်တဲ့ပုံစံမျိုးပေါ့ပြန်ခွဲဝေတဲ့ပုံစံမျိုးပြန်လုပ်လို့ရတယ်အခွန်အာနာနဲ့ဆိုင်တယ်ဆိုလို့ရှိရင်တော့အခွန်အာနာနဲ့လည်းဆက်ဆက်မှုရှိနေတယ်ဆိုရင်တော့အခွန်အာနာကပြည်နယ်တွေကိုပေးထားတာနည်းနေတယ်ဒါဆိုရင်တော့ဖွဲ့စည်းပုံခြေခံဥပဒေတွေပြင်ပြီးတော့မှအဲ့ဒီမှာခရိုင်းပြည်တော်စုကပဲကောက်အောင်မဲ့အခွန်တွေစီချက်ကောက်ခံပိုင်ခွင့်ရှိတဲ့အခွန်တွေကိုပြည်နယ်ကိုပြန်ပေးတာမျိုးတွေပေါ့နော်ဆိုတော့ဒါကျမတို့ဟိုပြီးခဲ့တဲ့ကျမတို့နိုင်ငံမှာလည်းပဲဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးစီစဉ်ရနေတဆင့်ပေါ့နော်တချို့ပြည်တော်စုကပဲကောက်လို့ရတဲ့အခွန်မူလဖွဲ့စည်းပုံမှာပြထားတဲ့အခွန်တွေခွန်မျိုးစားပေါ့ပြည်တော်စုခွန်မျိုးစားတချို့ပြည်နယ်ကိုခွဲဝေပေးတဲ့ပုံစံမျိုးတွေပေါ့ဆိုတော့
ဒါကတော့ဖွဲ့စည်းပုံအခြေခံဥပဒေအနေတော်လည်းကောင်းမဟုတ်လည်းပြဋ္ဌာန်းဥပဒေတရားအနေတော်လည်းကောင်းဒီအခွန်အာဏာကိုပြင်ပြီးတော့အာပြည်နယ်ကိုပြင်ပြီးတော့ဟိုပြည်နယ်ကရတာတွေနည်းလုံးနေတယ်ဆိုလို့ရှိရင်လည်းပြည်နယ်ကိုပြင်ပြီးတော့ထပ်ပြီးတော့ခွဲဝေပေးတဲ့ပုံစံမျိုးပေါ့အဲ့လိုမျိုးပုံစံမျိုးနဲ့လည်းကျမတို့အာတိုင်းတာတစ်ခုထိဖြည့်ရှင်းလို့ရနိုင်တယ်နောက်ပုံစံတစ်ခုကတော့ဒါကတော့နိုင်ငံတိုင်းလိုလိုမှာရှိနေတဲ့အာဗဏ္ဍာရေးမညီမျှမှုကိုဖြည့်ရှင်းတဲ့ပုံစံပေါ့နော်အာဘာဖြစ်လဲဆိုတော့အပေါ်ကအသုံးစရိတ်တွေအခွန်အာဏာတွေဘလောက်ပဲခွဲခွဲကျန်တဲ့အကြောင်းအရာတွေကြောင့်အချင်းကြီးအရရတွေကြောင့်ဒါဘလို့မှတထက်တဲ့တူညီဖို့ကမဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့အဲ့ဒီကွာဟချက်တွေကိုကုစားတဲ့အခါမှာနောက်ကုစားလို့ကုစားလေးရှိတဲ့စီမံတစ်ခုကတော့ဗန္ဒာငွေလွဲပြောင်းပေးတဲ့အစီအစဉ်ပေါ့နော်အစိုးရအချင်းချင်းကြားပေါ့အစိုးရချင်းချင်းကြားဆိုတာပြည်ထောင်စုကနေပြည်နယ်ကိုလွဲတာရှိတယ်ပြည်နယ်အချင်းချင်းကြားပေါ့ချမ်းသာတဲ့ပြည်နယ်ကနေဆင်းရဲတဲ့ပြည်နယ်ဆိုတဲ့ပုံစံမျိုးလွဲတာပေါ့နော်ဒီမှာကတော့အထူးအဖြစ်ကတော့ပြည်ထောင်စုကနေပြည်နယ်ကိုလွဲပေးတာမျိုးပေါ့။ဘာဖြစ်ဆိုတော့တော်တော်များများကလည်းပြည်ထောင်စုအစိုးရဗန္ဒာငွေရင်းမြစ်ကြီးမားတဲ့အခွန်မျိုးအစားမျိုးတွေကိုသူကကောက်ခံပိုင်ခွင့်ကပြည်ထောင်စုအစိုးရမှာရှိနေတဲ့အတွက်ကြောင့်မို့လို့ပြည်ထောင်စုကဗန္ဒာငွေရင်းမြစ်များတဲ့အတွက်ကြောင့်မို့ပြည်ထောင်စုကနေပြည်နယ်ကိုလွဲပြောင်းပေးတဲ့ပုံစံမျိုးပေါ့နော်။မျှတမှုလည်းရှိအောင်ဆိုတော့မှပြည်ထောင်စုအစိုးရအများကြီးပေးထားတဲ့ပုံစံမျိုးတွေရှိတဲ့အတွက်ကြောင့်မို့ဒါပြည်ထောင်စုအစိုးရနေပြည်နယ်လွဲပြောင်းတဲ့အစီအမံဒီကိုအဓိကဥစားပေါ့နော်အဲဒါကိုပြန်လည်းဖြည့်ရှင်းတဲ့ပုံစံပေါ့ဒီဗန္ဒာရေးပညာမျှမှုဖြည့်ရှင်းတဲ့ဖြည့်ရှင်းနေကြပုံစံအဲ့ဒီပုံစံဖြစ်ပါတယ်ပေါ့နောက်တစ်ခုကတော့ဘယ်လိုဖြည့်ရှင်းလို့ရနိုင်တယ်လဲဆိုတော့ဒီအခွန်ငွေခွဲဝေတာပေါ့နော်အခွန်ငွေခွဲဝေတယ်ဆိုတာကခုနကဒီပြည်ထောင်စုအစိုးရနေပြီးတော့မှသူကောက်ခံပိုင်ခွင့်ရှိတဲ့ပြည်ထောင်စုရဲ့အခွန်အမျိုးအစားတွေထဲကနေပြီးတော့မှအာဘယ်နဲ့ရအတူကောက်ခံလိုက်သက်ဆိုင်ရာအခွန်မျိုးစားလိုက်ပေါ့နော်ဝင်ငွေခွန်တွေရှိမယ် corporate ဝင်ငွေခွန်တွေရှိမယ်ကုန်သွယ်လုပ်ငန်းခွန်စသည်ဖြင့်သူပြည်တော်စုရဲ့အခွန်ပြည်တော်စုကောက်ခံပိုင်ခွင့်ရှိတဲ့အခွန်တွေကနေပြီးတော့မှသက်ဆိုင်ရာပြည်နယ်တွေတိုင်းတွေကိုသူကအခွန်မျိုးစားလိုက်သတ်မှတ်ထားတဲ့ယာဂိုင်တို့အချိုးအစားတစ်ခုသတ်မှတ်ပြီးတော့မှပြန်ခွဲပေးတာပေါ့နော်ဒါကတော့ဒါလည်းပဲအာဒီနိုင်ငံတော်များများအကျင့်သုံးလာတဲ့ဒီလိုပုံစံမျိုးဒါကတော့ဟိုတစိုက်တည်းသားအဖြစ်ဖြည့်ရှင်းတာပေါ့နော်အခွန်ငွေကိုဒီဖြည့်ရှင်းတဲ့ပုံစံအကျမတို့ကတော့အာတခုကောင်းတာကတော့ပွင့်လင်းမြင်သာမှုပေါ့နော်အခွန်ပြည်တော်စုအခွန်အမျိုးအစားဘယ်နှမျိုးထဲကအာဥမာပြ10မျိုးလောက်ကောက်ခံပါခွင့်ရှိဆိုအဲ့10မျိုးထဲက9မျိုးကိုတော့ပြီးနေကိုပြန်ပြီးတော့အာခွဲဝေပေးတယ်ခွဲဝေပေးတယ်ဆိုတာကသူကောက်ခံရရှိတဲ့တခုချင်းစီရဲ့အခွန်တခုအဲ့ဒီခွန်9ခုရဲ့တခုချင်းစီရဲ့အချိုးအစားတခုပေါ့ဥမာပြ900ခိုင်နှုန်းလား300ခိုင်နှုန်းလား100ခိုင်နှုန်းလားစသည်ဖြင့်ပေါ့နော်အဲရာခိုင်နှုန်းအချိုးအစားတစ်ခုတတ်မှတ်ပြီးတော့မှသက်ဆိုင်ရာပြည်နယ်တွေကိုကောက်ခံရရှိတဲ့ဒီပြည်နယ်တွေကိုသူကပြန်ပြီးတော့အာခွဲပေးတဲ့ပုံစံမျိုးပေါ့နော်ဒါတွေကိုတော့အာဒါတွေကတော့နည်းနည်းပွင့်လင်းမြင်သာမှုဗန္ဒာရေးဆိုင်ရာပွင့်လင်းမြင်သာမှုရှုထောင့်နဲ့ကြည့်ရင်တော့ကောင်းတဲ့အစီအမံတစ်ခုတည်းဖြစ်တယ်ပေါ့နော်ခုနကအာဗန္ဒာရေးမညီမျှမှုဗန္ဒာရေးကွာဟချက်တွေဖြည့်ရှင်းတဲ့အခါမှာနောက်တစ်ခုကတော့ခုပြောနေတဲ့ဟာတွေကြတော့တော်တော်များများဒီအပေါ်ကဒီဗန္ဒာငွေလွဲပြောင်းတာတို့ခွန်ငွေခွဲဝေတာတို့ဒါတွေကတော့ဟိုဒေါင်လိုက်ပုံစံမျိုးပေါ့နော်ပြည်တော်စုကနေပြည်နယ်ခွဲတာပေါ့အာနောက်တစ်ခုကတော့အာဒီခွဲတာရှိတယ်ပြည်နယ်ရဲ့လိုအပ်ချက်ပေါ့လေနောက်တစ်ခုကတော့ဒီသာတူညီမျှရေးပေးငွေတို့ပဲစီလောင်ဘာသာပြန်ထားတာပေါ့နော်အင်္ဂလိပ်လိုကြတော့ equalization payment တနည်းအားဖြင့် equalization program တွေပေါ့နော်အဲဒါကတော့ပြည်နယ်တစ်ခုနဲ့အခုနကပြည်ထောင်စုကနေပြည်နယ်ကိုလွဲပြည်နယ်ဗန္ဒာရေးလိုအပ်ချက်အတွက်ပြည်ထောင်စုကနေပြည်နယ်ကိုဗန္ဒာငွေလွဲပြောင်းပေးတာရှိတယ်လို့မျိုးပြည်နယ်လွဲပြောင်းပေးတာတောင်မှပြည်နယ်တစ်ခုနဲ့တစ်ခုကြားကဒီဗန္ဒာရေးညီမျှမှုပေါ့နော်ဗန္ဒာရေးတာတူညီမျှမှုပေါ့တန်းတူတာတော့မဖြစ်နိုင်ဘူးဒါပေမဲ့အာမျှတောင်းပေါ့နော်ဥမာပြည်နယ်က10ခုလောက်ရှိမယ်ဆိုရင်လည်းအာဥစားပေါ့ဒီပြည်နယ်ဆယ်ခုလောက်ရဲ့ပြန်မြဝင်ငွေပေါ့နော်ပြန်ဒီတစ်ခုနဲ့တစ်ခုဝင်ငွေတော့မတူနိုင်ဘူးဒါပေမဲ့သူ့ရဲ့ပြန်မြဝင်ငွေကိုတွက်လိုက်မယ်တွက်လိုက်ပြီးတော့မှဒါတွက်နီးအညွန်ဂိတ်တွေပါတွေတော့ရှိတာပေါ့လေနော်ဒါဘော့ကဗီတာအရာတွက်နီးတွေတော့ရှိတယ်ဒီမှာတော့အဲ့ဒီအထိတော့ကျမတို့မပြောဘူးအာအကြံပြန်ထားလဲလို့ရအောင်ပြောမယ်ဆိုရင်ဒီပြန်မြဝင်ငွေတစ်ခုထွက်လာမယ်အဲ့ဒီပြန်မြဝင်ငွေဟိုတွက်လိုက်တဲ့အခါအဲ့ပြန်မြဝင်ငွေမှာတော့မရောက်တဲ့ပြည်နယ်မျိုးတွေလေးခုလောက်ရှိတယ်ဆိုလို့ရှိရင်ねအဲ့ဒီပြန်မြအနေထားထီးရအောင်ဖြည့်ရမယ့်ဗန္ဒာငွေတွေကိုပြည်တော်စုစုရနေပြီးတော့ဖြည့်ပေးတဲ့အစီအစဉ်ပေါ့เนาะဒါကတော့ပြည်နယ်တစ်ခုနဲ့တစ်ခုကြားဗန္ဒာရေးသာတူညီမျှမှုရှိအောင်ဆိုတဲ့ရည်ရွယ်ချက်နဲ့အာပြည်တော်စုစုရနေပြီးတော့မှအာလွှဲပြောင်းပေးတဲ့ဗန္ဒာရေးလွှဲပြောင်းငွေ
ကူညီထောက်ပံ့ငွေအစီအမံတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ဒီအစီအမံတွေနဲ့ဒီလိုပုံစံမျိုးတွေနဲ့ဗန္ဓာရေးမညီမျှမှုဟိုတရားပြဗန္ဓာရေးကွာဟာချက်တွေကိုဟိုဖြေရှင်းကြတယ်ပေါ့နော်နောက်တစ်ခုကတော့ဒီအာနာခွဲဝေဒါတို့အခွန်ဝေခွဲဝေဒါတို့တွေကိုဟိုအဓိကထားတာမျိုးမဟုတ်ဘဲနဲ့နောက်နီလန်းတစ်ခုကတော့ဒီတခါလေကြာရင်တော့ဘာနဲ့ဆိုင်လဲဆိုတော့ခုနရှေ့မှာပြောသလိုမျိုးပေါ့နော်ဒီသက်ဆိုင်အပြည်နယ်တွေရဲ့ဒီစီမံခန့်ခွဲမှုစွမ်းရည်တွေနဲ့လည်းဆိုင်တယ်ပေါ့နော်စီမံခန့်ခွဲနိုင်စွမ်းတွေနဲ့လည်းဆိုင်တဲ့အတွက်ကြောင့်မို့အဲ့ဒီစီမံခန့်ခွဲမှုစွမ်းရည်တွေစွမ်းဆောင်ရည်တွေကိုပုံမကောင်းဝင်လာအောင်ပို့ပြီးတော့အားကောင်းလာအောင်ဒီအပိုင်းတွေကိုကူညီတဲ့အစီအမံမျိုးပေါ့နော်ဆိုတော့သူရဲ့ဒီဝန်ထမ်းတွေရဲ့အရေးချင်းတွေမြင့်တင်ပေးတာတို့နီးပညာပိုင်းရဆိုင်ရာတွေမြင့်တင်ပေးတာတို့ဒါလေးတွေကိုတချို့နိုင်ငံတွေမှာဆိုလို့ရှိရင်တော့ပြည်တော်စုဆိုရနေပြီးတော့မှဒီအတွက်ဆိုပြီးတော့မှတည်တန်းပေါ့နော်ရန်ပုံငွေတွေဗန္ဓာငွေတွေဖယ်ထားပြီးတော့မှသက်ဆိုင်ရာပြည်နယ်တွေရဲ့စီမံခန့်ခွဲမှုစွမ်းရည်တွေမြင့်တင်ပေးဖို့အတွက်ဆိုပြီးတော့မှရည်ရွယ်ပြီးတော့မှရထားတဲ့ဖယ်ထားပြီးတဲ့ဗန္ဓာငွေတွေရှိတယ်အဲ့ဒီအတွက်အဲ့လိုမျိုးပုံစံမျိုးနဲ့ဖြည့်ရှင်းတယ်ဆိုလို့ရှိရင်လည်းဖြည့်ရှင်းပေးတဲ့နီလန်းတစ်ခုပေါ့နော်ဆိုတော့ဒီစီမံအုပ်ချုပ်စွန့်ရည်တွေတက်လာတယ်ဆိုလို့ရှိရင်တော့သူ့မှာလည်းပဲစီးပွားရေးလည်းအထိုက်လျောက်ရှိနေတဲ့ပြည်နယ်မျိုးတွေမှာဆိုရင်ဒီစွန့်ရည်တွေကောင်းလာတယ်ဆိုလို့ရှိရင်တော့သူအများကြီးခုံတွေဗန္ဓာငွေတွေကောက်ခံရရှိနိုင်မှာဖြစ်တယ်ပေါ့နော်သူရဲ့ဗန္ဓာရေးလိုအပ်ချက်သူရဲ့ဗန္ဓာရေးလိုအပ်ချက်သူရဲ့ကိုယ်ပိုင်ဗန္ဓာငွေကြီးမြင့်ရတယ်သူအများကြီးတောက်ခံနိုင်မယ်ဆိုရင်တော့သူဖြစ်စီပေးနိုင်မယ်အနေအထားမျိုးရှိတယ်ပေါ့ဆိုတော့ဒါတွေကတော့ကျွန်တော်တို့ချုပ်ပြီးတော့ပြောတာဖြစ်တယ်ဗန္ဓာရေးမညီမျှမှုကိုဖြည့်ရှင်တဲ့နီလန်အချို့ပြောသွားတာဖြစ်ပါတယ်ဆိုတော့အလုံးမင်္ဂလာပါနော်ကျွန်တော်နာမည်ကဒါပညာမွန်ပါကျွန်တော်က Enet Executive Director တယောက်ဖြစ်ပါတယ်ကျွန်တော်တို့ဒီအစီအစဉ်ကနော်ဒါ group ကျွန်တော်တို့ Federal Channel နဲ့ဥပောင်းပြီးတော့ Person ပေါ့နော် Series လို့ပုံစံကျွန်တော်တို့ဒီ Federal ရဲ့ပညာရေးပေါ့နော် Federal အကြောင်း program တစ်ခုကျွန်တော်တို့တောင်းထည့်သွားมาဖြစ်ပါတယ် Enet ကကျွန်တော်တို့ Enet ဆို Ethnic Nationality Affairs Center ပေါ့နော်ကျွန်တော်တို့ Enet ကကျွန်တော်တို့ထူထောင်တာကတော့2013ခုနှစ်မှာကျွန်တော်တို့ထူထောင်တယ်လုပ်ငန်းများအားဖြင့်ကကျွန်တော်တို့ငြင်းချမ်းရေးနဲ့ငြင်းချမ်းရေးဖြစ်စဉ်ကိုပံ့ပိုးဖို့နောက်တစ်ခုကကျွန်တော်တို့တကယ့်ဒီအစ်ဒီငြင်းချမ်းရေးဖြစ်စဉ်ပတ်ပေါ်နာငင်းချမ်းရေးဆွေးနွေးဖို့အတွက်ကတော့ကျွန်တော်တို့ဗာလဲစာရန်တွေပြုစုဖို့ပြီးတော့လဲမူဝါဒတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြုစုဖို့ဆိုတာဒါကျွန်တော်တို့ရဲ့အဓိကလုပ်ငန်းတစ်ခုဖြစ်တယ်ပြီးတော့ COVID ဖြစ်လာပြီးတော့ကျွန်တော်တို့ကမြန်မာပြည်မှာအနာတိတ်လိုက်ပြီးတော့ကျွန်တော်တို့ဂုကာပါတွေအခုပါတွေလုပ်နေတယ်လဲဆိုတော့ကျွန်တော်တို့ Humanitarian Assistant ပေါ့နော်အဲ့ဒါကကျွန်တော်တို့ပံ့ပိုးပေးနေတယ်2013ခရဲကပေါ့နော်ကျွန်တော်တို့ Enet မှာသူဒေသစာတန်းတွေအများကြီးကျွန်တော်တို့ထုတ်ဖြစ်တယ်ပြီးတော့လည်းဒီ Federal မူဝါဒတွေပေါ့နော်အဲ့ဒါလည်းကျွန်တော်တို့အများကြီးထုတ်ဖြစ်တယ်group ဆိုတော့ကျွန်တော်တို့ရဲ့အဓိကကစာတန်းကပါရှိလဲဆိုတော့ဒီ Federal မူဝါဒပေါ့နော် Key Federal Principle အဲ့ဒါလည်းရှိတယ်ပြီးတော့လည်းဒီ Kanda Alike ပေါ့နော် Sectoral Policy Recommendation ပေါ့sector light အဲ့ဒါကလည်းကျွန်တော်မူဝါဒရှိတယ် sector light ဆိုတော့ပညာရေးကျန်းမာရေးအဲ့ဒါကအစပေါ့နော်အဲ့ဒါလည်းကျွန်တော်တို့မှာစက်တစ်ခုရှိတယ်ပြီးတော့လည်းကျွန်တော်တို့ in-depth analysis ပေါ့နော်ဒီကျွန်တော်တို့စာတန်းတွေသူတည်တနာလုပ်ပြီးတော့ကျွန်တော်တို့စာတန်းထုတ်တာဒီ federal panda ye snit တို့နောက်ဒီ federal နိုင်ငံခြားရေးကိစ္စတို့မြေယာကိစ္စတို့ဒေသန္တရအစိုးရကိစ္စတို့ဒီပြီးတော့လေဒီ conflict transformation ပေါ့နော်အဲပဋိပက္ခရော့နေအောင်ပေါ့နော်ဘယ်လိုခြင်တွယ်ရမလဲဆိုတော့အဲ့ဒါလေကျွန်တော်တို့သူတည်တနာအလုပ်ထားတာအများကြီးရှိတာပေါ့နော်ဒါကကျွန်တော်တို့ Enet ကတော့အဲ့ဒါတွေကျွန်တော်တို့အဓိကလုပ်ငန်းတစ်ခုပေါ့နော်ခုကကျွန်တော်တို့ Federal Channel နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့လုပ်ထားတဲ့သူတည်တနာတွေအားလုံးပေါ့နော်ဒီ Federal နဲ့ပတ်သက်တဲ့သူတည်တနာတွေအားလုံးကကျွန်တော်တို့ဒီ B2 လူတုတွေ B2 လူတုစီရောက်တော့ဖို့အီဒူလူလူတွေကနားလဲနိုင်အောင်အဲ့ဒါကျွန်တော်တို့ဗီဒီယိုကလစ်နေနဲ့ကျွန်တော်တို့စတင်ပြီးတော့ကျွန်တော်တို့ထောက်ခိတော့ပါမယ်လို့ကျွန်တော်ပြောလိုပါတယ်